မန္တလေးတိုင်းဒေသကြီးပသိမ်းကြီးမြို့နယ်တဟတော်ကျေးရွာအုပ်စုအောင်တပြေကျေးရွာနီးတိဆောက်လျက်ရှိတဲ့တနင်္လာရင်တန်ချိန်9000ကျောက်ကျောင်းမီးသေးဆန်းရင်သုံးဘီလက်မြေစက်ရုံစီမံကိန်းကိုကန့်ကွက်ဆန္ဒထုတ်ဖော်ခဲ့မှုကြောင့်ငြိမ်းစုစီဥပဒေပုံမှန်19နဲ့အမှုဖွင့်ခံထားရတဲ့ဒေသခံတွေနဲ့အဆိုပါစီမံကိန်းတွားရလမ်းပေါ်ကိုကျူးကျော်တယ်လို့ဆိုကာလန္ဒရာဥပဒေပုံမှန်22 23လုံးနဲ့အမှုဖွင့်ဖက်စည်းခံထားရတဲ့ဒေသခံများအမှုကိုအော်တိုဘာလ17ရက်နေ့ကပသိမ်းကြီးမြို့နယ်တရားရုံးမှာ12ကြိမ်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်ကျောင်းမီသွေးဆိုင်ရင်သုံးဘီလက်မြေစက်ရုံစီမံကိန်းကိုကန့်ကွက်ဆန္ဒထုတ်ဖော်ခဲ့တာကြောင့်ငြိမ်းစုစီဥပဒေပုံမှန်19စီမံကိန်းတွားရလမ်းပေါ်သို့ကျူးကျော်တယ်လို့ဆိုကလန္ဒရာဥပဒေပုံမှန်22 23ကုမ္ပဏီဘက်ကဒေသခံများပေါ်ပိတ်ဆို့မှုနဲ့တရားစွဲဆိုထားတဲ့ရာဇဝတ်ကြီးပုံမှန် 347 အစရှိတဲ့ပုံမှန်များနဲ့အမှုဖွင့်တရားစွဲဆိုထားမှုနဲ့ပတ်သက်ပြီးအော်တိုဘာ17ရက်နေ့နံနက်ပိုင်းမှစတင်ကမွန်းလွဲပိုင်းချိန်အထိပသိမ်းကြီးမြို့နယ်တရားရုံးမှာအမှုများကိုအသီးသီးစစ်ဆေးခဲ့တာဖြစ်ပါတယ်နောက်တော့နန္ဒရာ23နဲ့ပတ်သက်ပြီးတော့ကြတော့ဒီနေ့ဒေါ်မင်းမင်းကြီးကနေပြီးတော့ဆွဲတဲ့အမှုကိုလေဒေါ်ငင်းသေးကအဲ့ဒီမှုမှာလာရောက်ပြီးတော့ခါကြတော့ရင်ဆိုင်ဖြည့်ရှင်းပါတယ်။ဒီမင်းမင်းကလေးကဒေါ်ငင်းသေးတယောက်ပဲဒီမှာလာပြီးတော့ရင်ဆိုင်ဖြည့်ရှင်းသေးတယ်။အော်တိုဘာလာ17ရက်ကပလင်းကြီးမြို့နယ်တရားရုံးမှာ12ကြိမ်မြောက်ရုံးထုတ်ခဲ့တဲ့မှုရုံးချင်းတွေမှာနန္ဒရာဥပဒေပုံမှန် 22 23လုံးနဲ့အမှုဖွင့်ဖမ်းဆီးခံထားရတဲ့ဒေသခံ3ဦးတို့ကသူတို့အနေနဲ့မတရားဖမ်းဆီးချုံနောင်ခံထားရသည်မှာ2လကျော်ရှိခဲ့ပြီးဖြစ်ကပြစ်မှုကျူးလွန်ခြင်းမရှိတာကြောင့်အများဆုံးပြန်လွှတ်ပေးဖို့တောင်းဆိုခဲ့ကြပါတယ်။ဒါပြင်လက်ရှိကြောင်မီသွေးစွမ်းရင်သုံးဘီလက်မြေစက်ရုံတွားရလမ်းဖြစ်တဲ့အောင်တပြေတရကိုင်းကြေးရွာချင်းချက်လမ်းတိုးချက်ဖောက်လုံနေမှုမှာသူတို့သိရှိခြင်းမရှိတာကြောင့်သဘောမတူကန့်ကွက်ကြောင်းပြောဆိုခဲ့ပါတယ်။ဆိုပါရုံးချင်းကိုကြောင်မီသွေးစွမ်းရင်သုံးဘီလက်မြေစက်ရုံစီမံကိန်းကိုကန့်ကွက်မှုများဇက်တိုက်ပြုလုပ်နေတဲ့ဒေသခံတောင်သူများကလာရောက်ဝန်းရံမှုများပြုလုပ်ခဲ့ကြပြီးဖမ်းဆီးထားတဲ့ဒေသခံများကိုအများဆုံးလွှတ်ပေးရေးတောင်းဆိုခဲ့ကြပါတယ်။လန္ဒရာဥပဒေပုံမှန်22 23ဖြစ်အမှုဖွင့်ဖမ်းဆီးခံထားရတဲ့ဒေသခံ3ဦးနဲ့အာမခံနဲ့အမှုရင်ဆိုင်နေရတဲ့အသက်80ရွယ်အဖွားအိုတို့ရဲ့အမှုအပါအဝင်ကြောင်မီသေးဆိုင်ရင်တော့ဘီလက်မြေစက်ရုံစီမံကိန်းကိုကန့်ကွက်ဆန္ဒထုတ်ဖော်ခဲ့မှုကြောင့်ငြိမ်းစုစီဥပဒေပုံမှန်19နဲ့ဒေသခံ10ဦးပေါ်ဆွဲဆိုထားတဲ့အမှုနှစ်ခုကုမ္ပဏီဘက်မှဒေသခံတောင်သူများပေါ်ရာဇဝတ်ကြီးပုံမှန်341ဦးနဲ့အမှုဖွင့်တရားစွဲဆိုထားရတဲ့အမှုများကိုအော်တိုဘာ19ရက်နေ့ကိုပသိမ်းကြီးမြို့နယ်တရားရုံးကဆက်လက်ချိန်ဆကြောင်းသိရပါတယ်လန္ဒရာဥပဒေပုံမှာ22 23လုံးနဲ့အမှုဖွင့်ဖမ်းဆီးခံထားရတဲ့ဒေသခံ3ဦးကိုအာမခံရရှိရန်အတွက်မန္တလေးခရိုင်တရားရုံးကိုရာဇဝတ်အထွေထွေမှုလျှောက်ထားခဲ့ရာခရိုင်တရားရုံးကဒေသခံ3ဦးရဲ့အာမခံလျှောက်ထားမှုကိုစက်တင်ဘာလ26ရက်နေ့ကပယ်ချခဲ့တာဖြစ်ပါတယ်